ပြန်မုံဝင်အာကစားသမားတွေရှင်ပြန်ရမှာအားရှိစေဖို့ပြည်သက်တွေကလည်းနေ့စဉ်မပြတ်လာရောက်အပီးနေတာကိုတွေ့ရပါတယ်အပြင်ပြည်သက်တွေအပြင်နေပြီးတော့အထက်ကခုနှစ်မှကျောင်းသူကျောင်းသားအယောက်300နဲ့အောက်ထပ်သူ100ဦးတို့ကလည်းလေလောပြန်ဝဲကိုနှိုက်လေလေအပီးခဲ့ကြပါတယ်အဲမြန်မာအားသာဖွဲ့တွေเนาะသူတို့တက်တက်ကြွားနဲ့အားရှိအောင်လို့ကျွန်တော်တို့အပီးရစေဖို့ကလေးတွေလည်းဒီနေ့တော့တားပြောင်းနေကြပါတယ် ပြည်သက်တွေဟာလေလောအားကစားကနေစူရစိတ်တွေမျောလင်းပြီးအပေးခဲ့ကြပါပဲ။ဒီနေ့အတွက်ပြိုင်ပွဲ၅ပွဲရှိရမှာမြမလေလောအားကစားသမားတွေအနေနဲ့ငွေတစ်စိတ်နှစ်ခုနဲ့ကြေးတစ်စိတ်တစ်ခုသာရရှိခဲ့ပါတယ်။မြမပန်းဝင်ကဒီမှာအခုလိုပေါ့နော်။နောက်ကမှကြံခဲ့တော့ပြောကိုဘယ်လိုပြောမလဲ။ဟိုဝန်လင်းနေတယ်ပေါ့နော်ဒါပေမဲ့ဘယ်လိုပြောမလဲ။စိတ်လက်တရားအရန်လှုပ်ချတဲ့ ဒီနေ့ပြိုင်ပွဲမှာတော့မီတာ2000အပြည့်ပြည့်ဆိုင်ရာ၄တမျိုးတည်းကငါးပွဲရှင်ပြိုင်စီခဲ့တာဖြစ်ပါတယ်။လေပြိုင်ပွဲမှာလေတိုင်နှုန်းကအရေးကြီးတဲ့အချက်တွေကတစ်ခုအပါအဝင်ဖြစ်ပြီးဒီကနေ့ပုံမှန်မဟုတ်တဲ့လေတိုင်နှုန်းကြောင့်အားကစားသမားတွေဟာတာမန်ထက်ပိုပြီးပြင်းထန်စွာရှင်ပြိုင်နေရပါတယ်။လက်ရှိချန်ပီယံဖြစ်နေတဲ့ဗီယက်နမ်အသင်းကိုဟိုကျမတို့ကအနိုင်ရရှိဖို့အတွက်အ
င်လွှဲချော်ခဲ့ရတာမြမလီလိုအဖွဲဟာလက်ရှိအချိန်မှာရွှေတစိတ်၅ခုငွေတစိတ်၇ခုနဲ့ကြေးတစိတ်၃ခုအထိရယူပေးထားနိုင်ခဲ့ပြီဖြစ်ပြီးလာမယ့်၁၈ရက်နေ့မှာစတင်ရှင်ပြိုင်မဲ့ရိုးရာလီလိုပြိုင်ပွဲမှာလည်းရွှေတစိတ်စုတွေရရှိဖို့မျှော်မှန်ထားကြောင်းသိရှိရပါတယ်ရှင်။